ကိုယ်တိုင်နဲ့တင်ငန်းသား language and keyboard တင်ငန်းသားပဲဖြစ်ပါတယ်ကျွန်တော် language and keyboard ဆိုတဲ့ setting တွေပြုတ်ပြင်မယ်ကျွန်တော် menu ကိုနှိမ့်လိုက်ပါပြီး setting နဲ့ဝင်ပါ setting ထဲမှာ language and keyboard ဆိုတာရှိပါတယ်ဒီ language and keyboard ဆိုတာနှိမ့်လိုက်ပါဒါနဲ့ပေါ်တော့မှာ select language ဆိုတာရှိပါတယ်ကျွန်တော်ဟိုအင်္ဂလိပ်ပဲရှင်းရပါမယ်ဒါကူ select import method ဆိုတာကျွန်တော်ထည့်သွင်းအသုံးပြုရဲ့ keyboard ပေါ့ကျွန်တော်ကဟို Android Android keyboard ပေါ့ Huawei user အဖြစ်အသုံးပြုရှိပါတယ်အဲ့ဒီ Android keyboard ပဲရွေးထားပါမယ် user dictionary ဆိုတာရှိပါတယ် Android dictionary dictionary စလုံးနဲ့ထည့်ရတဲ့ငန်းလာပါ dictionary စလုံးနဲ့ထည့်ရချောင်းမှာကျွန်တော်ဒါတွေ edit လုပ်လို့ရတယ်ဖြတ်လို့ရတယ်ပေါ့ဒီစကားလုံးတွေကိုထပ်ပြီးတော့ကျွန်တော်ဒီမှာ dictionary ရဲ့မှာစလုံးနဲ့ထပ်ထည့်လို့ရပါတယ်အောက်မှာတော့ကျွန်တော်ဒီ keyboard တွေကိုပြုပြင်တဲ့ setting တွေပါကို Android ဆို Android keyboard ကိုပြုပြင်မယ်ဆိုဒီထဲမှာအသေးစိတ်ပြုပြင်တဲ့ setting တွေပါဝင်ပါတယ်ဒါတော့ language and keyboard ကိုပြုပြင်တဲ့သင်ခန်းစာပဲဖြစ်ပါတယ်